ဂုဏလောက်ရင်အပြစ်လောက်ရင်အဲ့ဒီအပြစ်လောက်တဲ့လူကရှေးဆောင်အီမာမတ်လောက်ရင်သူ့ကိုကြည့်ပါသူမိမဘေပါဒာလားဘေပါဒာဆိုရင်ပြောပါခမည်းရှေးဆောင်အီမာမတ်လောက်တာကခမည်းမိမပါဒာမရှိရင်မကရူဖြစ်မယ်မွတ်ဝလီကိုလည်းပြောပြတယ်ဒီမိုလီဆပ်ကဆက်လက်ပြီးပါလို့လေတီဗီဗီဒီယိုကြည့်တယ်မတော်လီကိုပြောရပါဘာဒီမိုလီဆပ်ကတီဗီဗီဒီယိုကြည့်တယ်ဖာစစ်ပါသူရဲ့အနောက်ရဲ့နမတ်ကမကရူပါမတော်လီကိုပြောနေနော်တပန်ဟာဒီသ်တစ်ခုကိုဖတ်ပြတယ်ရေးလိုက်ရေးထားတဲ့အချုပ်ချုပ်ပလီတွေမှာစကလုံးအကြီးကြီးနဲ့ဂျစ်အီမမ်စီမုဆလီနာရာဇ်ဟိုအစ်အီမမ်ကိုနီကာလ်နာဝါဂျစ်ဘ်ရှေးဆောင်နေတဲ့ဆရာကသူ့အပြစ်တွေအပြစ်တွေဖစ်ကဖာစစ်ဖြစ်တဲ့အပြစ်တွေဖာစစ်ဖြစ်တဲ့အပြစ်တွေရှိတယ်တောက်ပါနဲ့မရဘူးခင်ဗျာသူကတောက်ပါလို့ရတယ်သူ့ဟာနဲ့တူလာမယ်ဒါပေမဲ့ကျွန်တော်အီမာမတ်လုပ်တော့ကျွန်တော်မိမ့်မဘေဘာကခင်ဗျားတွေကစဉ်းစားမယ်ကျွန်တော်အီမာမတ်လုပ်တော့ကျွန်တော်အပြိုမလေးတွေကိုထမင်းအရင်စာတင်ပေးနေတယ်အပြိုလေးတွေကိုအာဖာစစ်ကျွန်တော်ကဖာစစ်ဒါပေမဲ့ကျွန်တော်ကတော့ပါလုပ်ပါတယ်ပြောတော်ညာလေကျွန်တော်ဖာစစ်ဖြစ်နေတယ်မိမလေးတွေနဲ့ရောင်းမယ်ခေါင်းပြောသွားမယ်လာမယ်တွေ့မယ်ရဆူလူလာဆလလာလီဝဆလမ်ကတမီအိုင်ရှာနဲ့အဖေအဘူဘကာကတခန်းထဲမှာနေချိန်တုန်းကရဆူလူလာရဲ့အိမ်အဘူဘကာဆစ်ဒစ်နဗီပြီးရင်အမေအမြတ်ဆုံးကဘာလူသားထဲမှာအိုင်ရှာတခင်မအမျိုးသမီးများမှာအမေမြတ်ဆုံးရဆူလ္လာရဲ့အိမ်ထဲမှာစကားပြောနေတယ်။တာဖအရင်ရဆူလ္လာဆလလီဝဆလမ်ဝင်လာတယ်။မြင်းနဲ့တိတဲ့မေးတဲ့အဘူဘကာနာမည်တိုင်ပြီးပြောတယ်။အဘူဘကာမင်းပါလုပ်နေတယ်။ယာရဆူလ္လာကျွန်တော်သမီးအရင်နဲ့ဒီအခန်းထဲမှာစကားပြောနေတာ။ရဆူလ္လာဆလလီဝဆလမ်ကဖြေကြားတယ်။အဘူဘကာတတိယတယောက်ကရှိုက်တန်ရှီချောင်းကိုမသိဘူးလားဟမ်ဒီမှာအခုတွားနေတဲ့ဟိုမှာဒီမှာဖာတီယာဖတ်တယ်ဟိုဟာဖတ်တယ်လင်မရှိဘူးတွားပြီးတော့ကောင်းကောင်းဂတ်ချနေတယ်ဟိုမှာဒီဟာလုတ်ဒီဟာလုတ်ဟိုဟာလုတ်အဲ့လိုလုတ်တဲ့ဟာကိုပြောတယ်ဘိုင်ဒါဖာစစ်ဒီဖာစစ်ကိုကျွန်တော်အီမာမတ်နီယတ်ပိုက်တာနဲ့သူကဒီလိုလုတ်တယ်ဒီလိုလုတ်တယ်တွေးလာတယ်အတွေးဝင်ရင်ကျွန်တော်နမတ်မကောင်းဘူးဖတ်တော့جس امام میں گناہ کی وجہ سے فسق ہو اس امام کو نکال دینا چاہیے پیارے متولیریہ باپ جو لے یا با دے رے اگنا متولی فرعون متولیری لے یا با دے رے ارے بھائی سچان رہا کھمیا مکرون ہے ارے بھائی دی امام سب کا کھمیا داری کو تو دولی ٹھا تھا رے သူဓာရီတော်တော်လေးအတွက်ကိုသူအနောက်ရဲ့နမတ်မကရူဖြစ်တယ်ရပါတယ်အရိမေတော်တော်လေးနဲ့ချနေတာခင်ဗျပြောမဲ့လူမရှိဘူးခင်ဗျတရာဝီပတ်နေတဲ့တရာဝီသမားလေးတွေတိတ်တိတ်တိတ်လေးတွေအီမာမတ်ထက်ဆိုတဲ့အဲ့ဒီဓာရီတေးသေးလေးလက်တဆုပ်ကမရှိတဲ့အဲ့ဒီတရာဝီကိုပြန်ဖတ်ပြန်ကောင်းလိမ့်မယ်မပိုင်ဘူးလုံးဝတမဘာလဲမတော်လီရေဗမာပြည်မတော်လီအားလုံးကရတယ်ချာဟာခင်ဗျပလီကြီးတွေမှာချနေတယ်ခင်ဗျတော်တော်လေးတွေနဲ့ချနေတယ်ဆိုတော့ဘာဖြစ်လာမလဲရှရီအတ်ကိုဘာလောက်လာမလဲဟာကဘီလေကိကာစာဒတ်အကယာဒတ်အတင်းအဖင်းတိုင်းဤဦးဆောင်မှုပလီရဲ့မတော်လီတွေနာရေးပါရေးမတော်လီတွေရက်ကွက်ရဲ့လူကြီးတွေတော်တော်များများဟာမူနာဖစ်ပဲဖြစ်မယ်တဲ့အလိုက်ရဲ့အမိတ်ကြိုက်တာဖြစ်ပါစေငါလှုပ်ချင်တာလှုပ်ငါတို့လှုပ်ချင်တာလှုပ်အဲ့တော့ရှရီအတ်ကိုကစားမဲ့ဆိုရင်ကာဖီဖြစ်မယ်ရှရီအတ်ကိုကစားရင်ကာဖီဖြစ်မယ်ဒါပဲ